တော်တခါကဖြာပါရတဲ့ဖြာပါရဆိုတာကပင်ကိုအနေထားကစိတ်ဖောက်ပြားနေတဲ့အခြေအနေတစ်ခုမြန်မာလိုပြောမယ်ဆိုလို့ရှိရင်ဖြာပါရဆိုတဲ့တရားဟာဒေါသပဲသို့သောရိုးရိုးဒေါသမဟုတ်ဘူးဒီဒေါသကဘာနဲ့တွဲတုံလို့ဆိုလို့ရှိရင်လူတယောက်ကိုမုန်းနဲ့စိတ်နဲ့တွေးပြီးဒီလူသေးသွားရင်ကောင်းမှာပဲဒုစုံတစ်ခုဖြစ်သွားရင်ကောင်းမှာပဲဒုက္ခရောက်သွားရင်ကောင်းမှာပဲဆိုတဲ့အတွေးတွေတွေးပြီးတော့နေတဲ့ဖောက်ပြန်တဲ့စိတ်သဘောထားကိုသာပြဘာရလို့ခေါ်တာရိုးရိုးသားသမီးမလိမ္မာလို့စိတ်ဆိုးတာပြဘာရမဟုတ်ဘူးဟုတ်ကဲ့လားမှန်ပါဗျာရိုးရိုးစိတ်ဆိုးတာကပြဘာရမဟုတ်ဘူးအေးဒီလူပြည့်စည်သွားရင်ကောင်းမှာပဲတည်သွားရင်ကောင်းမှာပဲတခုခုဖြစ်သွားရင်ဒုက္ခရောက်သွားရင်ကောင်းမှာပဲလို့ဒုက္ခရောက်စေခြင်းတဲ့စိတ်သဘောထားဟာပြာပါဒဒီလိုတွေးလိုက်တာနဲ့ပဲပြာပါဒဆိုတဲ့ဒီမနောကံကံအရာမြောက်သွားပြီးတော့ accumulate ဖြစ်တယ်လို့ခေါ်ရပေါ့စိတ်အစင်ထဲမှာကိန်းသွားပြီးစွိုင်းတတိရှိသွားပြီးအကျိုးပေးနိုင်တဲ့အနေအထားတစ်ခုကိုရောက်သွားတယ်။မျိုးစစ်လေးလိုအောင်သွားတာကိုပြောတာနော်။မှန်လားပါဗျာ။အပင်တစ်ပင်ကအသီးသီးတဲ့အခါကျတော့အဲ့ဒီအသီးထဲမှာအသီးမဲ့သွားလို့ရှိရင်ထိုအသီးထဲမှာရှိတဲ့အစိတ်ကလေးကရောမရင်ကျက်ဘူးလား။ရင်ကျက်ပါတယ်ဗျာ။မြေနဲ့ရေနဲ့ဆုံမိသွားလို့ရှိရင်အဲ့ဒီအစိတ်လေးကအပင်ပေါက်လာတယ်။ဟုတ်ကဲ့မမပဲအဲ့အဲ့လိုမျိုးလို့ပဲအခုကံကြမ္မာဆိုတာစိတ်ထဲမှာဒီအတွေးလေးတွေတွေးလိုက်တာတွေကနေပြီးတော့မျိုးစိတ်လေးတစ်ဖွဲ့မိမိရဲ့စိတ်အစဉ်ထဲမှာတည်သွားတယ်သူမှာအပင်တစ်ခုကိုထုတ်လုံးနိုင်တဲ့မျိုးစိတ်လေးမှာအပင်ပေါက်စေနိုင်တဲ့စွမ်းရည်တတ္တိရှိတယ်လို့ပဲအခုပြောတဲ့ဗျာပါရဆိုတာမနောကံအရာရောက်သွားပြီးတော့အကျိုးတရားကိုထုတ်လုပ်နိုင်တဲ့ဆိုင်တတ္တိတွေသူမှရနေတယ်လို့